ပြင်းရဲ့ကြောက်စရာကောင်းတဲ့ချိန်စာရှင်းပြင်းမင်းမြတ်တွေဟာဖျားတီကြောင်းဆောက်ကုသိုလ်ပြုတဲ့အခါကြောက်စာတိုင်းနဲ့စိုက်ထူလေးရှိတာအားလုံးအသိဖြစ်မှာပါအများဆုံးကတော့ပုဂံခင်မှာဖြစ်ပါတယ်ပုဂံခင်မှာကြောက်စာစိုက်ထူရင်ရှင်းပြင်းမင်းမြတ်တွေရဲ့ကုသိုလ်ကောင်းမှုကိုဖျက်ဆီးတဲ့သူဟာပြင်းပြင်းထန်ထန်စိုးကျိုးတွေခံစားရပါစေဆိုပြီးကျိန်ဆူတာတွေကိုတွေ့ဖူးမှာဖြစ်ပါတယ်အဲ့ဒီကျိန်ဆူတဲ့ကြောက်စာတွေသစ္စာတိုင်တဲ့ကြောက်စာတွေဟာဖျားစီတီပထိုးအဟောင်းတွေမှာခုထက်တိမျက်မြင်ကိုတွေ့ရှိပါတယ်။ဒါကြောင့်ရှေးပြင်းနေရဲ့ကြောက်စရာကျင်စာကြီးတွေအကြောင်းကိုကျွန်တော်အနေနဲ့ပြောချင်ပါတယ်။ပကံမှာနာမည်ကြီးတဲ့မနူဟာဖျားမနူဟာဖျားကျင်စာကိုမနူဟာမင်းကြီးကဘလို့ကျင်ခဲ့လဲဆိုတော့ငါအလှကောင်းမှုကိုဖျက်ဆီးတော်သူသည်ငရဲကြီးရှစ်ထက်၌ကြာစေသည်ကဘာလုံးတော်လဲမလောင်ရသောစัจ java လာမှာရှိသောငရဲကြီးရှစ်ထက်သောကြာစေ၏ငရဲတင်ကိုဖြစ်စေ၏လို့မနုဟာမင်းကြီးကကျင်းဆုံးခဲ့ပါတယ်ထေလူကုံနီဖျားကျင်းစာကတော့ငါမြေကိုခိုးသောယောက်ျားသည်၎င်းမိန်းမသည်၎င်းတေခဲ့သောအထုအရက်60သွားအလျားအနံ60သွားသောကြောက်ဖြာကြီးအတွင်ခါနှစ်လျက်တဲ့ရှင်လဲမြအစာလဲမြရှာငားလံထွေခံစေသည်တဲ့စတုရင်ကားပိဆယ်လင်မြားကကျင်းဆုခဲ့ပါတယ်နှောင်းတက်ဖျားကျင်းစာမှာကြတော့ငါးကောမှုကိုဖျက်တော်သူသည်အမျိုး90ညက်ညက်ပြုံးတီးဖျက်စီစီတော်အဝီစီထဲငရဲကြ၍ချွတ်လဲမကျွတ်တတ်သည်ငရဲတင့်ငုတ်လင်ဖြစ်စေသည်ငါကောင်းမှုကိုချီးပင့်တော်သူဟာငါနှင့်ထက်တူရစေတည်းဆိုပြီးနယပရိစီသူမင်းရဲ့မိဖုရားဝေလူဝတီမိဖုရားကကြည်ဆိုခဲ့ပါလေတူရင်တောင်ကိုဖုရားကျင်စာကတော့ဤငါပြုသောကောင်းမှုကိုဖျက်တော်သူသည်လေးသောမြေပုံလုံးမြကြုံမကလျင်အဝီစီမီသောငရဲမှာကြစေတည်းအကဘာသောဖုရားလည်းမဖူးရစေတည်းစားခြင်းလည်းမစားရတတ်တောက်ခြင်းလည်းမတောက်ရတတ်ဖျားတကောင်မချွတ်နိုင်တဲ့၆ပိတ်တာဖြစ်စေသည်ဆိုပြီးမိဖုရားအိုပြည့်တင်ကကျင်းဆိုခဲ့ပါတယ်ဒါကတော့ရှေးဘီရင်တွေမိဖုရားတွေအလူရှင်တွေဟာသူတို့ပြုခဲ့တဲ့ကုသိုလ်ကောင်းမှုနဲ့အတူတထက်တည်းကြစေတဲ့ကျင်းစာကိုတခါတည်းကြောက်စံမှရှေးထိုးပြီးကျင်းဆိုခဲ့တာဖြစ်ပါတယ်နားဆင်ပေးတဲ့အတွက်ကျေးဇူးပါဗျာ